င်္ဂလာပါရှင်။ဇန်နဝါရီလ20ရက်တောက်စားနေ့ရွှေရံကုန်းရဲ့ရန်ကုန်တခွင်သတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစွာတင်ဆက်မယ့်သတင်းကတော့ဒလားမြို့နယ်မှာရေနဲ့တကူရေးတန်ရှင်စီမံကိန်းလုပ်ငန်းလွှဲပြောင်းပြရခြင်းအခမ်းအနားပြုလုပ်တဲ့သတင်းဖြစ်ပါတယ်။ဒလားမြို့နယ်မှာတရုတ်နိုင်ငံကြည်လည်ဒေသဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းမြန်မာနိုင်ငံဆရာယုံ CFRD မြန်မာအော်ဖစ်မှလှူဒါန်းသောရေနဲ့တကူရေးတန်ရှင်စီမံချက်ပန္နာဝါတာ project အားလုပ်ငန်းလွှဲပြောင်းခြင်းအခမ်းအနားကိုစနဝိုင်းလာ19ရက်နေ့နဲ့စနေနေ့ကအမတ်ဆက်ကွန်အခြေခံမြညာမူလာရန်ကြောင့်မှကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစီသူကျော်ကအဖွဲ့မှစကားပြောကြားပြီးတရုတ်နိုင်ငံကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းမြန်မာနိုင်ငံဆရာယုံ CFRD မြန်မာအော်ဖစ်မှစီမံကိန်းအရာရှိဦးဖြိုးမြင့်ဦးကပညာရေးဝန်ကြီးဌာနအစိုးရပညာဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ရဲ့ခွင့်ပြုချက်ဖြင့်အကောင့်ထဲပေါ်ဆောင်ရွက်နေသောစီမံကိန်းအားရှင်းလင်းပြောကြားကမြို့နယ်ပညာရေးမှူးထောမြင့်မြင့်အေးကကျေးဇူးတင်စကားပြန်လည်ပြောကြားပါရယ်။အဲဒီနောက်အမတ်ဆက်ကွန်အခြေခံပညာမူလာရန်ကျောင်းနဲ့အမတ်ရှိအခြေခံပညာမူလာရန်ကျောင်းများအတွက် A Draw of Light အလူရှင်မှစုစုပေါင်းကျန်ငွေ300,000ကျော်တန်ဖိုးရှိ Drinking Water Bio Filtration System ရေတန့်ဆက်အားလူရန်ကျောင်းသိရပါရယ်။ဒီသတင်းကိုတော့မြင့်စောကပြပိုထားပဲဖြစ်ပါရယ်ရှင်။စတလက်တင်များမဲ့သတင်းကတော့ကြီးမနိုင်မြို့နယ်မှာ86နှစ်မြောက်ပြည်အောင်စုနေအကျိုးဟောပြောပွဲပြုလုပ်တဲ့သတင်းဖြစ်ပါရယ်။ကျင်းမနိုင်မြို့နယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနကဇန်နဝါရီလ19ရက်နေ့နဲ့စနေနေ့ကအမှတ်နှစ်အခြေခံပညာအလဲတန်းကျောင်းသို့တက်ရောက်ပြီး86နှစ်မြောက်ပြည်တော်စုနေအကျိုးအသိပညာပေးဟောပြောဆောင်ရွက်ခြင်း၊ကဗျာရွေးဆိုခြင်းနဲ့နေရက်ကစာဆောင်များပြသခြင်းစာအုပ်များဟောရပေးခြင်းများဆောင်ရွက်ကြောင်းသိရပါသည်။အဆိုပါဟောပြောပွဲတွင်မြို့နယ်ပြည်ဆက်ဦးစီးမှုဒေါက်ခိုင်စာလင်းကပြည်တော်စုနေအကျိုးအသိပညာပေးဟောပြောပြီးကျောင်းသားကျောင်းသူများကိုကဗျာရွေးဆိုပြောင်းဝဲများပြုလုပ်ကဆွေရရှိသူများအားဆုများချီးမြှင့်ပါသည်။ဆလပီနေရကအစားကောင်းများပြသခြင်း၊ကျောင်းသားကျောင်းသူများအားစာအုပ်စာကောင်းများငှားရပေးခြင်းများဆောင်ရွက်ရန်ကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာငှားရကြကြုံသိရပါသည်။ဒီသတင်းကိုတော့ခိုင်စာလင်းကပေးပို့ထားရပဲဖြစ်ပါရယ်ရှင်။ဆလတ်တင်များမဲ့သတင်းကတော့မယံကုန်းမြို့နယ်မှာစာစီစာကုန်းပြောင်းပွဲနဲ့စုချင်းပြောင်းပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါရယ်။မယံကုန်းမြို့နယ်ပြည်ဆိုင်နေပြည်သူ့ဆက်ဆံရေးဦးစီးဌာန၊အခြေခံပညာဦးစီးဌာနနဲ့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းတို့ပူးပေါင်းပြီးအမတ်တေချင်းကမြညာထက်တန်းကျောင်းမှာဇန်နဝါရီလ19ရက်နေ့နက်ပိုင်းကဒုဗဝင်ချင်းမထီကရေးစစ်လေဆွေရကြီးရှောင်ရှားပေးကောင်းစင်ဖြင့်ဆာစီစာကုန်းပြောင်းပွဲနဲ့စုချင်းမြင့်ပွဲအခမ်းအနားကျင်းပကြောင်းသိရပါဗျ။ဆာစီစာကုန်းပြောင်းပွဲမှာအထက်တန်းအဆင့်ကျောင်းသားကျောင်းသူ20ဦးတို့ဝင်ရောက်ရှင်းပြကြပြီးစုရရှိတဲ့ကျောင်းသားကျောင်းသူများအားတာဝန်ရှိသူများကစုများနဲ့မြေတားလက်ဆောင်များအသီးသီးပေးရချင်းမြင့်ကြကြောင်းသိရပါဗျ။ဒီသတင်းကိုတော့အေးအေးအောင်ကပြပိုထားတာပဲဖြစ်ပါရဲ့ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့လိုင်တရာအနောက်ပိုင်းမြို့နယ်မှာမြို့ရဲစေဝါအကြောင်းတည်ကောင်းစရာဟောပြောဝဲကျင်းပတဲ့သတင်းဖြစ်ပါတယ်။လိုင်တရာအနောက်ပိုင်းမြို့နယ်အမတ်ဆက်ခွန်ရက်ကွက်ရှိအမတ်သုံးအခြေခံပညာထက်တန်းကျောင်းမှာဇန်နဝါရီလ19ရက်မွတ်တဲ12နာရီကမြို့ရဲစေဝါအနေရဲ့အကြောင်းတည်ကောင်းစရာဟောပြောဝဲကျင်းပကြောင်းသိရပါတယ်။ဟောပြောဝဲတွင်ကျောင်းဆရာမကြီးတော်နေနေခိုင်ကဖွင့်မစကားပြောကြားပြီးရန်ကုန်မြောက်ပိုင်းမြို့ရဲတပ်ဖွဲ့မှဒူရဲမှုညို့ဘူးစားရဆရာဦးတူဝါစောနဲ့ဦးစီရရှိဦးမြင့်စောတို့ကမြွေစေဝါအုံဆွဲမှုအကြောင်းတည်ကောင်းစရာများကိုအကျယ်တဝင့်အသိပညာပေးဟောပြောကြားကြောင်းသိရပါဗျ။ဒီသတင်းကိုတော့မြင့်စောကပြပိုထားတာပဲဖြစ်ပါရဲ့ရှင်။